ကမ္ဘာလုံးထဲကဆိုင်ကယ်မောင်းသူများ I am Fema Wall ဘဝရဲ့တွေးကြောထဲမှာစာလောင်မှုအသံတွေဟာအတောင်ပံဖြတ်လို့တချို့လူတွေပစ္စုပန်တဲ့ထဲမှာအနာဂတ်ပျောက်လို့ရှာနေကြတယ်။နာရီလက်တံကလူမသိသူမသိစက္ကန့်မိနစ်နာရီကိုဝါမျိုးပစ်နေတယ်။ငါလည်းအနာဂတ်ပျောက်သူပါပဲ။မင်းမရှိတဲ့လေဟာနယ်ထဲမှာအရသာကလွဲပြီးအဓိပ္ပာယ်မရှိတဲ့ကော်ဖီခါးတစ်ဝက်ကိုကဗျာလို့အမည်တပ်မိတယ်။တရွက်တရွက်ငေပြေနဲ့အပြေးလွှားမိတ်ဖွဲ့လိုက်တာဟာလောကဝတ်ပြုတ်လိုက်တာလားလောကကြီးကမျက်လက်ဆန်နေတော့ကိုယ့်ရခုံတန်ကိုတော်အမိမလိုက်နိုင်တော့ဘူးဘဝဆိုတာပျောက်ဆုံးသွားတဲ့ကိုအတန်တိတ်ရှာဖွေဖို့ကိုယ်တိုင်တာဝန်ပေးခံရတဲ့တန်တရားရဲ့အခွင့်အရေးတစ်ခုများလားI am Fema Wall